အားလုံးပဲမင်္ဂလာပါလို့ရှေးဦးစွာနှုတ်ခွန်းဆက်လိုပါတယ်ဒီကနေ့ online ကနေကြည့်ရှုနားထောင်ကြတဲ့မိဘညီကိုမောင်နှမများတင်တို့ပေါ်သို့ဘုရားသခင်ထံတော်ပါမှကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ဆုတောင်းကောင်းကြီးပေးလိုပါတယ်နှုတ်ကပတ်တော်အတွက်ဆုတောင်းကြပါစို့အရှင်ထာဝရမြတ်စွာသောဘုရားဒီကနေ့ကြားရမယ့်တရားစကားတို့သည်တိဆောက်เสียဖြစ်စေပါဝေငှမဲ့ကိုရောကျွန်နှုတ်ပိတ်သိပါကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါအသက်ရှင်တော်မူသောခရစ်တော်၏နာမတော်မြတ်ကိုမြည်ပြုလျက်ဆုတောင်းဆက်ကပ်လျက်ဝေငှပါတယ်ဖျားအာမင်ကျွန်တော်ဒီကနေ့ကထူးခြားတဲ့နေ့လို့ပြောရင်မမှားဘူးဘာကြောင့်လဲဆိုတော့ကျွန်တော်နိုင်ငံအတွက်ကြာဆုံးခဲ့တဲ့အာဇာနည်ခေါင်းဆောင်ကြီးများကိုဂုဏ်ပြုလျက်အာဇာနည်နေ့ဖြစ်သတ်မှတ်တဲ့နေ့ဖြစ်သလိုဒီကောင်းဆောင်ကြီးတို့ရဲ့ပေးဆက်ခဲ့ခြင်းအသက်သွေးချေစတေးခဲ့ခြင်းဟာလွတ်လပ်ခြင်းရခဲ့သလိုတကယ်ဂုဏ်ပြုထိုက်တဲ့နေ့လို့ပြောရင်မမှားဘူးဆိုတာတွေ့ရတယ်ပြီးတော့နောက်ကျွန်တော်ယုံကြည်သူများတို့ဒီကနေ့ဒီမြန်မာပြည်မှာပထမဦးဆုံးပြောင်းလဲသောအမျိုးသမီးဒေါ်မင်းလေးနှစ်ချင်းခံခဲ့တာ1820ဇူလိုင်လ18ရက်နေ့မှာဖြစ်တယ်ဒါကြောင့်ဇူလိုင်လ18ရက်နေ့နဲ့အနည်းဆုံးတနင်္ဂနွေနေ့ကိုဒေါ်မင်းလေးနေ့ဖြစ်အသည့်အောက်မေတ္တရိယလျက်နှစ်ချင်းတင်တော်တော်များများမှာကျွန်တော်အောက်မေပွဲဒေါ်မင်းလေးအောက်မေပွဲနေ့ကိုပြုလုပ်တာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကထူးမြတ်တဲ့နေ့လို့ပြောရင်မမှားဘူးဆိုတာတွေ့ရတယ်နောက်ဒီကနေ့ online ကနေနားထောင်တော်သူများဒီကနေ့ဒေါ်မင်းလေးရှစ်တန်ရှင်းသူကိုဂါရဝပြုခြင်းဟာမင်္ဂလာရှိတယ်အာဇာနည်ခေါင်းဆောင်များကိုအောက်မေတ္တရိယခြင်းဟာလည်းမင်္ဂလာဖြစ်ပါတယ်ဒါကြောင့်ဒီကနေ့အာဇာနည်ခေါင်းဆောင်များရဲ့အကြောင်းအရာတွေကိုတမိုင်းမှတ်တမ်းတွေမှာအများကြီးတွေ့ရတယ်။သူတို့ရဲ့ကောင်းတဲ့ပုံသက်သေတွေသူတို့ရဲ့အကောင်းဆုံးသက်ရှင်ခဲ့ခြင်းတွေတွေ့ရသလိုကျွန်တော်တို့ဒေါ်မင်းလေးလို့ခေါ်တဲ့ရှစ်တန်ရှင်သူရဲ့ကောင်းစွာအသက်ရှင်ခဲ့ခြင်းတွေကလည်းတမိုင်းမှာအများကြီးကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လည်းကောင်းစွာအသက်ရှင်ပြီးဘုံထင်ရှားသောတတ်တာအသက်ရှင်ဖို့ရန်အတွက်ဒီကနေ့အဟိမလတ်3ဦးဆိုတဲ့အကြောင်းအရာနဲ့ကျွန်တော်ဝေငှခြင်းတာဖြစ်တယ်။အဲ့ဒါလေးမပြောခင်ဏိဒန်းဘာပြောခြင်းလဲဆိုတော့ကျွန်တော်တို့လောကမှာတဲ့ငွေကိုတန်ဖိုးမထားရင်တဲ့ဥစ္စာဆုံးရှုံးတယ်ပြောခြင်းနဲ့ကျွန်တော်လောကကြီးမှာတဲ့ငွေကိုတန်ဖိုးမထားရင်ဥစ္စာဆုံးရှုံးတယ်တဲ့အဲ့ဒီလိုပဲတဲ့လေကိုတန်ဖိုးမထားရင်ကျွန်တော်ပြောတဲ့စကားတွေကိုတဲ့တန်ဖိုးမထားရင်တဲ့တိတ်ခါဆုံးရှုံးတတ်တယ်တဲ့ပြောခြင်းနဲ့လောကကြီးမှာတဲ့ငွေကိုတန်ဖိုးမထားရင်ဥစ္စာဆုံးရှုံးတတ်တယ်တဲ့ကျွန်တော်ပြောတဲ့စကားကျွန်တော်လေကိုတန်ဖိုးမထားပဲပြောမိရင်တဲ့သိက္ခာဆုံးရှုံးတတ်တယ်တဲ့ဧတရိယကတော့တဲ့ဖယားကိုတန်ဖိုးမထားရင်တဲ့အရာခတ်သိမ်းဆုံးရှုံးတယ်တဲ့နောက်ဒီကနေ့ချက်တော်ညီကိုမောင်မများကျွန်တော်ကတန်ဖိုးထားတတ်ရမယ်အသက်ရှင်တဲ့ဖယားကောင်းမြတ်တဲ့ဖယားထိုဖယားကြောင့်ကျွန်တော်အသက်ရှင်ခွင့်ရတယ်ထိုဖယားကိုကျွန်တော်တန်ဖိုးထားတတ်ရမယ်ထိုဖယားရဲ့နှုတ်ကပတ်တော်တိုင်းကျွန်တော်အသက်ရှင်တတ်ရမယ်ဒါကြောင့်ဒီကနေ့ဖယားကိုတန်ဖိုးထားတတ်ဖို့ဖော်ပြလိုတယ်အဲ့တော့ကျွန်တော်ဒီကနေ့လေ့လာမယ့်ခေါင်းစဉ်ကအဟိမလတ်3ဦးเนาะအဟိမလတ်3ဦးအဲ့တော့အဓိကကျမ်းပိုက်လေးကိုမဖတ်ခင်မှာအဟိမလတ်နဲ့ကျမ်းစာမှာအဘိမလတ်ဆိုတာရှိသေးတယ်ဥကျွန်တော်ပြောမှာအဟိမလတ်ဖြစ်တယ်ကျမ်းစာထဲမှာနာမည်တူအဘိမလတ်2ယောက်ရှိတယ်เนาะကျမ်းစာထဲမှာနာမည်တူအဘိမလတ်2ယောက်ရှိတယ်နော်အဘိမလတ်ဆိုတဲ့2ယောက်ရှိတယ်နံပါတ်1အဘိမလတ်နော်နံပါတ်1ပထမဆုံးအဘိမလတ်ကဘာလဲဆိုတော့ဂေရာမင်းကြီးကပောက်ကျမ်းခန်းကြီး20ငယ်1ကနေ18ထိဖတ်ရင်ဂေရာမင်းကြီးအဘိမလတ်အကြောင်းတွေ့ရတယ်ဒီဂေရာမင်းကြီးအဘိမလတ်ကကျမ်းစာထဲမှာသူသိစိတ်ကောင်းရှိတယ်ဟိုကျွန်တော်အခုနာမည်အတန်ဆင်တဲ့2ယောက်ကိုရှင်းပြတာနော်အခုခေါင်းစဉ်ကအဟိမလတ်အခုကျွန်တော်အဘိမလတ်ဆိုတဲ့လူ2ယောက်အကြောင်းအရင်ရှင်းပြနေတာကျမ်းစာတော်လုံးမှာနာမည်ကြီးအဘိမလတ်2ယောက်ရှိတယ်တစ်ယောက်ကအယံကောင်းတယ်တစ်ယောက်ကအယံဆိုးတယ်ကပောက်ကျမ်းခန်းကြီး20တစ်ကနေ18ထိသင်ပြီးရင်ဖတ်ကြည့်လို့ရတယ်အဲ့မှာအဘိမလတ်ဆိုတဲ့ပုဂ္ဂိုလ်ရှိတယ်သူကဂေရာမင်းကြီးဖြစ်တယ်သူကအယံဉာဏ်ပညာထက်မြက်တယ်စိတ်ကောင်းရှိတယ်အာဗြဟံကသူ့နေရာမှာသွားတဲတဲ့အခါမှာအာဗြဟံသူ့မိန်းမကိုအရင်ခေတ်ကသူတို့မိန်းမတွေချောရင်တချို့ဘုရင်တွေကယောက်ျားကိုသတ်ပြီးမိန်းမတွေကိုသိမ့်ပိုက်တတ်တယ်ဒါကြောင့်အာဗြဟံသူနှမပါလို့ပြောတယ်အဲ့ချိန်မှာပဲဂေရာမင်းကြီးကယူတဲ့အခါဖေကယူခွင့်မပေးအောင်မြို့တာအမျိုးတားတယ်တားပြီးနောက်နေ့ကျတော့ဂေရာမင်းကြီးကိုဖေကအဲ့အဘိမလတ်ကိုဖေက
အိမ်မယူပါယုံပေးတယ်မင်းအဲ့ဒါအာဗြဟံရဲ့မိန်းမတယ်မင်းလွတ်ပေးလိုက်တယ်မလွတ်ပေးရင်မင်းဒုက္ခရောက်မယ်အားအချိန်မှပဲနောက်နေ့မနေ့ကျတော့အဲ့ဒီအဘိမလက်ကလွတ်ပေးလိုက်ပြီးတဲ့အခါမှာအာဗြဟံဘာ तू ကဘလောက်စိတ်ကောင်းရှိလဲဆိုမင်းမိန်းမသိချောတယ်တဲ့ဒါကြောင့်တဲ့မင်းဒီကနေ့ကစာပြီးမင်းမိန်းမနဲ့ဘယ်သွားမင်းမိန်းမကိုအယမ်းချောတဲ့ကြောင့်မျက်နှာဖုံးတက်ပါတဲ့ဒါကြောင့်ကဘာပေါ်မှာမျက်နှာဖုံးတက်ဖို့ပထမဦးဆုံးပတ်စံငွေ1000စပေးတာဘာတူလဲဆိုတော့သူကအဘိမလက်မင်းကြီးဖြစ်တယ်နောက်ကဘာဦးကျမ်းခန်းကြီး20ကဘာဦးကျမ်းခန်းကြီး20ကျွန်တော်နည်းနည်းဖတ်ပြခြင်းနဲ့အငယ်16ကဘာဦးကျမ်းခန်းကြီး20အငယ်16ဖြစ်တယ်နောက်ကဘာဦးကျမ်းခန်းကြီး20ငယ်16ကျော်ဖတ်ပြခြင်းနဲ့စာရာကိုလည်းသင်နဲ့သင်အပေါင်းဖော်တို့မျက်နှာဖုံးများဝယ်စရာဖို့သင်မောင်အားငွေ1000ငါပေးပြီဟုအမိန့်ရှိသဖြင့်သူသည်လည်းယာယာ၌ဆုံးမခံရ၏ဘာကြောင့်လဲဆိုတော့အာဗြဟံကိုအဲ့ဒီအဘိမလက်ဆိုတဲ့ဘုရင်ကြီးကမင်းသိချောတာတဲ့မင်းအခုငါ့ကိုလိန်တယ်လို့မျိုးသူများရှိမလိန်ရအောင်တဲ့မင်းတခါတည်းမျက်နှာဖုံးတက်သွားတဲ့မျက်လုံးလေးပဲဖော်တဲ့တောင်ကျမ်းစာထဲမှာမျက်နှာဖုံးတက်တာဒါပထမဆုံးဖော်ပြတာကဘာဦးကျမ်းခန်းကြီး20အငယ်16ဘယ်မင်းကပေးတာလဲအဘိမလက်ဆိုတဲ့ဘုရင်ကအာဗြဟံငွေ1000ပေးပြီးဝယ်ခိုင်းတာဒါကြောင့်မိန်းကလေးတွေအယမ်းချောရင်ဘာတက်လဲမျက်နှာဖုံးမျက်လုံးလေးပဲဖွင့်တာဒါပေမဲ့အခု online မှာဒါထောင်တဲ့မိန်းကလေးတွေပေါ့နော်အမျိုးသမီးတွေကလူငယ်မျိုးသမီးတွေရောအမျိုးသမီးကြီးတွေရောကြောက်ထင်မှာအယမ်းချောသွားတော့ဘာမှမတတ်တော့တာနော်ဘာမှမတတ်တော့နော်အယမ်းချောတဲ့ကြောက်လှလေးပဲနေတာနော်အခုလည်းကျွန်တော်တို့မြန်မာပြည်ရောကဘာကြီးမှာအခုမျက်နှာဖုံးတက်တဲ့ခေတ်ပြန်ဖြစ်လာပြီ mask တက်ရတယ်တကယ်တော့ကဘာပေါ်မှာပထမဆုံးမျက်နှာဖုံးတက်ခိုင်းတာအဲ့အဘိမလက်မင်းကအာဗြဟံကိုသူ့မိန်းမအတွက်ပတ်စံ1000ပေးလိုက်တာကဘာကျမ်းခန်းကြီး20အငယ်16အဲ့ဒါဘယ်ကပဲလာတာလဲကျမ်းစာပထမဆုံးစလာတာဒါလေးသိအောင်ဇလန်ကိုပြောတာအဲ့အဘိမလက်ဆိုတာစိတ်ကောင်းရှိတဲ့ဘုရင်ကြီးနောက်အဘိမလက်ဆိုတာတယောက်ရှိတယ်အဲ့ဒါအရန်ဆိုးတယ်သူ့အကြောင်းဖတ်ခြင်းတရားသူကြီးမဆာခန်းကြီး9တရားသူကြီးမဆာခန်းကြီး9တခန်းလုံးဖတ်ကြည့်အဲ့အဘိမလက်ဆိုတာကဂိဒေါင်ရဲ့သားဖြစ်တယ်အဲ့ဂိဒေါင်သားအဘိမလက်ကကြောင့်ဆိုးတာတာတေလောင်ဆိုးတာသူ့ဖေဂိဒေါင်သေတဲ့ခါတဲ့ဂိဒေါင်ကလည်းလေဂိဒေါင်ကတော့ကျမ်းစာမှာဘယ်လိုရေးထားလဲဂိဒေါင်ကြောက်တတ်တယ်သူကမိဒရန်လူမျိုးတွေသူတို့လာအနိုင်ကျင့်တော့သူကြောက်တတ်လို့တဲ့စပားနေတာတော့မှပုံရှိုးခွဲချိုးနေတယ်သူကကြောက်တတ်လို့လားမသိဘူးသားကြီးပဲ80မွေးတယ်မိမအများကြီးယူထားတယ်ဂိဒေါင်အရန်ကြောက်လို့လားမသိအများကြီးယူထားတယ်သား80မွေးတယ်တကယ်ကြည့်ကျမ်းစာမှာသား80မွေးတယ်ဂိဒေါင်အဲ့သား80မှာအကြီးဆုံးသားနာမည်အဘိမလက်လို့ခေါ်တယ်နောက်အဘိမလက်တယောက်အဲ့အဘိမလက်ကသူ့ဖေဂိဒေါင်သေတော့ဘာလုပ်တယ်မလဲသူ့ညီ60ကျော်တရက်ထဲကြောက်ပေါ်မှာရိုက်တတ်ကဲဘလို့ဆိုးလေနောက်ဆုံးသူသေတဲ့အခါသူလည်းပြင်းထန်စွာခံစားပြီးမှသေရအကျမ်းစာထဲမှာအဘိမလက်နာမည်ကြီး2ယောက်ရှိတယ်နံပါတ်1အဘိမလက်ကဘာလို့လဲအာဗြဟံရဲ့မိန်းမကိုမျက်နှာဖုံးဝယ်ဖို့ပတ်စံ1000ပေးတဲ့စိတ်ကောင်းရှိတဲ့ဘုရင်ဒုတိယအဘိမလက်ကဘာလို့လဲဂိဒေါင်ရဲ့သား80တဲ့ကအကြီးဆုံးသားအဲ့သားကဂိဒေါင်သေတဲ့အခါသူ့ဖေနေဟာလိုချင်လို့ကြံတဲ့သားအယောက်60ကျော်ရိုက်တတ်ဘလောက်ဆိုးလဲနောက်ဆုံးသူသေတဲ့အခါသူလည်းပြင်းထန်စွာသေရတယ်ပြင်းထန်စွာခံစားပြီးမှသေရတယ်ဘာကြောင့်သူစိုက်တဲ့အတိုင်းရေးရတယ်ဒါဒီကနေ့ကျွန်တော်တို့ကသူတို့ဘာကိုကောင်းသောအရာစိုက်တတ်ဖို့လိုတယ်ဆိုတာတွေ့ရတယ်အဲ့တော့ဒီကနေ့ကျွန်တော်တို့လေ့လာမှာဗာလဲအဟိမလနော်ဒါအဟိမလအကြောင်းပြောမှာမို့လို့အဟိမလနဲ့အဘိမလနဲ့တချို့ကမကွဲမှာဆိုလို့တခါပြောပြလိုက်တာကျမ်းစာမှာထင်ရှားတဲ့အဘိမလ2ယောက်ရှိတယ်ကျမ်းစာတစ်လုံးမှာထင်ရှားတဲ့အဟိမလ3ယောက်ရှိတယ်အခုအဟိမလအကြောင်းလေ့လာမှာဖြစ်တယ်အဟိမလဆိုတာဘာလို့လဲနံပါတ်1အဟိမလဘာလို့လဲနံပါတ်2ကဘာလို့လဲနံပါတ်3ကဘာလို့လဲကျွန်တော်နားလည်သွားမှာဖြစ်တယ်အဲ့တော့အဓိကကျမ်းလေးကျွန်တော်ဖတ်ပေးခြင်းနဲ့100ခန်းကြီး21အငယ်1 100ခန်းကြီး21အငယ်1ဒါဝိဒ်သည်ယဘရောဟိတ်အဟိမလရှိရာနောဘမြို့သို့ရောက်၍အဟိမလသည်ဒါဝိဒ်နှင့်တွေ့သောအခါကြောက်၍သင်သည်လူတစ်ယောက်မျှမပါဘဲဘဲကြောင့်တကိုယ်တည်းလာသနည်းဟုမေးတော်ကဲဟုတ်ပြီစပြီကဲအဲ့တော့ကျွန်တော်ပထမဆုံးအဟိမလအကြောင်းကျွန်တော်လေ့လာမယ်နံပါတ်1အဟိမလနံပါတ်1အဟိမလဆိုတာကဘာလို့လဲဆိုတော့ယဘရောဟိတ်အဟိမလဖြစ်တယ်နော်ယဘရောဟိတ်အဟိမလဖြစ်တယ်အဲ့တော့ကျွန်တော်အဟိမလ3မှာနံပါတ်1ပထမဆုံးအဟိမလသည်ယဘရောဟိတ်အဟိမလဖြစ်တယ်အဟိမလဆိုတဲ့နာမည်အဓိပ္ပာယ်ကရှင်ဘုရင်ဤညီအကိုသို့မဟုတ်အကျွန်ုပ်၏အကိုသည်ရှင်ဘုရင်ဖြစ်သည်လို့အဓိပ္ပာယ်ရပြန်ပြောခြင်းနဲ့
အဟိမလတ်ဆိုတဲ့အဓိပ္ပာယ်ကရှင်ဘရင်ဤညီအကိုသို့မဟုတ်ကျွန်ုပ်ဤအကိုသည်ရှင်ဘရင်ဖြစ်သည်လို့အဓိပ္ပာယ်ရကျမ်းစာတစ်အုပ်လုံးမှာအဟိမလတ်ဆိုတာနာမည်တူ18ယောက်ရှိတယ်နော်sorry 18ယောက်မဟုတ် sorry 18ကြိမ်ဖော်ပြထားတယ်ကျမ်းစာတစ်အုပ်လုံးမှာအဟိမလတ်နာမည်တူ3ယောက်ရှိတယ်ကျမ်းစာတစ်အုပ်လုံးမှာအဟိမလတ်ဆိုတာ18ကြိမ်ဖော်ပြထားတယ်ပြန်ပြောချင်တယ်ကျမ်းစာတစ်အုပ်လုံးမှာအဟိမလတ်နာမည်တူ3ယောက်ရှိတယ်အဟိမလတ်ဆိုတာ18ကြိမ်ဖော်ပြထားတယ်နော်ဒါလေးကျွန်တော်သိဖို့လိုတယ်အခုကဲဇလန်စပြီဒါဝိဒ်ရှိကိုတဲ့ဒါဝိဒ်ကတနေ့သောအခါမှာဒါဝိဒ်ကပြေးတယ်နောက်သူဇလန်ကိုပြောတော့မယ်အခုနံပါတ်1လေ့လာတာအဟိမလတ်ဆိုတာယေဘရဟိဖြစ်တယ်ဒီအဟိမလတ်ကတနာဖို့ကောင်းတယ်သူမာတုရဖြစ်သည်ခံဒီကနေ့လေကျွန်တော်ရှစ်တန်ရှင်းသူနော်ဒေါမင်းလေးကိုကျွန်တော်အောက်မေ့သတိရသလိုနော်ဒီကနေ့လေအာဇာနီနေ့ဖြစ်တယ်ဒါကြောင့်ဒီကျမ်းစာထဲမှာလေမာတုရဖြစ်အသေးခံရတဲ့ပုံကိုယ်တွေထဲမှာဒီအဟိမလတ်ပါတယ်ဒါကြောင့်ကျွန်တော်ဒီကနေ့ဒီတရားကိုဝေငှခြင်းဖြစ်တယ်ကဲဟုတ်ပြီအဟိမလတ်ကဘယ်လိုမာတုရဖြစ်အသေးခံရလဲသူဇလန်ကိုကျွန်တော်လေ့လာမယ်အဟိမလတ်နဲ့ပတ်သက်ပြီးတော့သိဖို့ရန်တော့အချက်ပေါ့နော်ကျွန်တော်အချက်6ချက်လေ့လာနော်နံပါတ်1အဟိမလတ်တော့သိဖို့အချက်6ချက်လေ့လာမယ်ကဲတော့ဇလန်လေးပြောမယ်တနေ့တော့ခါဒါဝိဒ်ကပြေးတယ်တဲ့ဒါဝိဒ်ကပြေးတယ်ဆိုတာဒါဝိဒ်ကိုဘယ်သူကလိုက်တတ်လဲဆိုတော့ရှောလုမင်းကလိုက်တတ်ရှောလုဆိုတာလေကျွန်တော်အားလုံးသိတဲ့အတိုင်းသိဆိုးတဲ့ဘုရင်ဖြစ်တယ်ကျွန်တော်အားလုံးကြားဘူးတယ်ရှောလုထောင်တောင်ဒါဝိဒ်တောင်းတောင်းလူတွေကဒါဝိဒ်ကိုချီးကျူးတဲ့ကအဲ့မနာလိုစိတ်ကလူကအရန်ကြောက်ဖို့ကောင်းတယ်အဲ့ဒီမနာလိုစိတ်နဲ့သူလိုက်တတ်အဲ့လက်သက်တော့သူ့ပဲသိတာပဲဒါဝိဒ်ကမသိဘူးဒါဝိဒ်တော့သူစင်ပေါ်ပြန်ရောက်သွားတာအခုလည်းဒီမှာကြည့်ဒါဝိဒ်ကိုသူလိုက်တတ်တာ10နှစ်ကျော်လောက်လိုက်တတ်ဒါဝိဒ်ကတော့သူဘုရင်ပြန်ဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ဖယားတော့တင့်ကိုသူများဘလောက်ဒုက္ခပေးပေးချစ်တော်မိတ်ဆွေတင့်ဖယားနဲ့သွားဖယားနဲ့သွားရင်တင့်ကိုဖယားအချိန်တိုင်းကောင်းကြီးဖြစ်စေတယ်ထောင်ကြည့်လေရှောလုကဒါဝိဒ်ကိုတတ်တော့ဒါဝိဒ်ကပြေးရင်နဲ့နန်းတော်ရောက်ပြီးဘုရင်ဖြစ်သွားတာပြန်ပြောမယ်ပြေးရင်နန်းတော်ရောက်ပြီးဘုရင်ဖြစ်တာဒီနေ့ကျွန်တော်တို့တတ်တာမှလည်းကျွန်တော်တို့တခါလေဟာဒုက္ခတွေများတော့ဒုက္ခတွေကြားထဲမှာဆုတောင်းရင်နဲ့ကောင်းကြီးဖြစ်သွားတယ်အာမင်ကြောင့်ဒါဝိဒ်ကရှောလုတတ်လို့သူ10နှစ်ကျော်ထွက်ပြေးတဲ့အချိန်မှာသူပြေးရင်ဘသူချီရောက်သွားလဲဆိုတော့မြို့တစ်မြို့ရောက်သွားတယ်ဗျအဲ့မြို့တစ်မြို့မှာအဟိမလတ်ဆိုတဲ့ယေဘရဟိရှိတဲ့မြို့ရောက်သွားတယ်အဲ့မြို့နာမည်ဘာမြို့လို့ခေါ်လဲနောဘမြို့လို့ခေါ်တယ်နောဘမြို့အဲ့တော့ဒါဝိဒ်သည်ရှောလုတတ်လို့ပြေးတယ်နောဘမြို့မှာအဟိမလတ်လို့ခေါ်တဲ့ယေဘရဟိရှိရောက်သွားတယ်အဲ့အဟိမလတ်ကအဲ့ခေတ်ကသူတို့ယေဘရဟိဆိုတာကမှတ်ထားပါကျွန်တော်ညနေ3 နာရီခွဲနေ့စဉ်ဝေငှတဲ့ခါမှာလည်းပြောပြခဲ့ဘူးတယ်ယေဘရဟိဆိုတာကအာယုံသားတွေပဲလုပ်လို့ရတယ်ကျန်တဲ့သူလုပ်လို့မရဘူးဒီအဟိမလတ်ကအာယုံကနေဆင်းသက်လာတဲ့မျိုးဆက်ထဲမှာ10ယောက်မြောက်မျိုးဆက်အဟိမလတ်တော့ယေဘရဟိလေဝိလူဆိုတာကလေဝိမျိုးကလေဝိမျိုးသားအကုန်လုံးလေဝိလူဘုရားလုပ်လို့ရတယ်ယေဘရဟိကျတော့လူတိုင်းလုပ်လို့မရဘူးအာယုံမျိုးပဲလုပ်လို့ရအဲ့တော့ तू ကအာယုံမျိုးကလာတာအဲ့တော့ तू ကဒီယေဘရဟိဖြစ်သလိုအခုခေတ်ကနားလည်လွယ်အောင်ပြောရင်အခုခေတ်ကဆိုဥမာဆိုဓမ္မသင်တန်းကျောင်းလို့နော်ကျမ်းစာသင်တန်းကျောင်းလို့ तू ဖွင့်ထားတာ तू နဲ့တူစာသင်သား85ယောက်ရှိတယ်ယေဘရဟိ85ယောက်ကို तू train လုပ်သူသင်ပေးနေတယ်သူနှုတ်ကပတ်တော်တွေသင်ပေးတယ်ယေဘရဟိရဲ့အလုပ်တွေဘယ်လိုပူဇော်ရတယ်ဟာဘုရားသခင်ရှေ့မှာဘယ်လိုပူဇော်ရတယ်ဘယ်လိုမျိုးအသွေးသွန်းရတယ်ဟာအဲ့လိုသူသင်ပေးနေတာသူဘယ်မျိုးမှာလဲနောဘပြည်မှာအဲ့ဒီယေဘရဟိအဟိမလတ်ကသူနဲ့တူယေဘရဟိ85ယောက်ကိုသူသင်တန်းကျောင်းဖွင့်ပြီးစသင်နေတာအဲ့ဒီနေရာကိုဘယ်သူရောက်သွားလဲဒါဝိဒ်ရောက်သွားတယ်ဘယ်သူကတတ်လို့လဲရှောလုတတ်လို့ပြေးရင်းနဲ့သူရောက်သွားတယ်ကဲဟုတ်ပြီအဲ့ကျမ်းပိုက်ကိုကျွန်တော်ဖတ်ကြည့်မယ်နော်ကဲစဖတ်မယ်200ခန်းကြီး21အငယ်1เนาะကျွန်တော်ရှေ့မှာရေးထားတယ်ဒါဝိဒ်သည်ယေဘရဟိအဟိမလတ်ရှိရာနောဘပြည်သို့ရောက်၍နောဘပြည်မှာအဟိမလတ်ရှိဒါဝိဒ်ရောက်သွားပြီအဟိမလတ်သည်ဒါဝိဒ်နဲ့တွေ့သောအခါဒါဝိဒ်ကိုအဟိမလတ်ကတွေ့တဲ့အခါတဲ့ကြောက်၍သင်သည်လူတစ်ယောက်မျှမပါဘဲအဘဲ့ကြောင့်တကိုယ်တည်းလာသနည်းဟုမေးတော်အော်ဒီအဟိမလတ်ကဒါဝိဒ်ကိုမေးတယ်ဟာမင်းငါချီလာတာတဲ့မင်းဒီလောက်နာမည်ကြီးဒါဝိဒ်ကလည်းအဲ့ခေတ်မှာနာမည်ကြီးလေဘာကြောင့်လဲဆိုတော့ရှောလုထောင်ထောင်ဒါဝိဒ်တောင်းနာမည်ကကြီးတယ်ဒါပေမဲ့လူကထွက်ပြေးနေရတယ်လူတွေကတော့သူ့ကိုတတ်မှတ်တာသဘုံလို့တတ်မှတ်တယ်ဒါပေမဲ့ဖယားသခင်ကသူ့ကိုတတ်မှတ်တာဘယင်လို့တတ်မှတ်တယ်ဒါဝိဒ်ကို
ဒါလူကတော့လုံးဝဟာဒါရှောလို့ပုံကန်နဲ့သူလို့သတ်မှတ်တာတကယ်တော့သူရှောလို့ပုံကန်တာမဟုတ်ဘူးသူကတကယ်တော့ဘယင်ဖြစ်နေပြီဒါပေမဲ့ရှောလို့ကသူ့ကိုဘယင်မပေးတာအဲ့တော့ဒီမှာလဲဟိမလကဒါဝိဒ်ကိုမေးတယ်ဟာမင်းကွာဒါလောက်နာမည်ကြီးဒါဝိဒ်ဘလို့ဖြစ်တာရောက်လာတာနည်းနည်းအချွေရန်နေပါတော့မပေါ့မင်းတယောက်တည်းရောက်လာလားဒါဝိဒ်ကလည်းပြောတယ်ဟုတ်တယ်ကျွန်တော်တယောက်တည်းပါတဲ့နောက်တစ်ယောက်ကြည့်ချင်ပြင်အဟိမလကယစ်ပရောဟိတ်ပြီးသားတယ်ပြောချင်တာဖယားလူပြီးသားသူတစ်ပါးကိုဂယုစိုက်တယ်ဂယုစိုက်တယ်ဒီကနေ့ချက်တော်ညီကိုမောင်မလူတွေကကိုယ့်သူတစ်ပါးဂယုစိုက်တာတိတ်ကြိုက်တယ်ဗျအေးသင်လဲသူတစ်ပါးကိုဂယုစိုက်ရင်သင်ုံလဲသူတစ်ပါးဂယုစိုက်ပါနောက်ဒီကနေ့ကျွန်တော်တို့သားသမီးများမိဘကိုဂယုစိုက်ပါအေးသင်တို့မိဘကိုဂယုစိုက်မှာသင်တို့မွေးလာတဲ့ကလေးကသင်တို့ပြန်ဂယုစိုက်မှာဒါကလေးမိဘကိုမထီလေးစားလို့အေးသင်တို့သားသမီးလက်ထက်ရောက်ရင်ပြန်ရိတ်ရတယ်သူအဟိမလဘလောက်တော်လဲဂယုစိုက်တယ်အဲ့တော့နံပါတ်1အဟိမလဒီဘာလောက်တတ်သူလဲသူတစ်ပါးအားဂယုစိုက်တတ်သူနောက်ဒီကနေ့ကျွန်တော်တို့ဟာသူတစ်ပါးကိုဂယုစိုက်သူဖြစ်ရမယ်နောက်သခင်ယေရှုကပြောတယ်ကိုနိုင်ပြုစေလိုသည့်အတိုင်းသူတစ်ပါးနိုင်လဲပြုပါဂယုစိုက်တတ်ရဖခင်ကကျွန်တော်တို့ကိုသိဂယုစိုက်တယ်ဖခင်ဒါခါလေလူကသာဖခင်ကိုမထီလင်းစားလောက်တာဂယုမစိုက်တာဖခင်ကသိဂယုစိုက်တယ်ကျွန်တော်ဖခင်ကိုဂယုစိုက်ရအချင်းချင်းဂယုစိုက်ရမေတ္တာစကားပြောရကောင်းတဲ့စကားပြောရကျင်နာတက်တဲ့သဘောပြကြမ်းကြုတ်ရက်ဆက်ခြင်းဖယ်ရှားနုညံ့သိမ်မွေ့တဲ့အသက်တာနဲ့အသက်ရှင်ရမယ်အဲ့ဒါအဟိမလကဲ့သို့ပြုခြင်းပဲသူတစ်ပါးကိုဂယုစိုက်တယ်တခါတော့ကအဖိုးတယောက်ကသူပန်းစည်းလေးကိုင်းပန်းလေးကလည်းသိလှတယ်ပဲသူကကားပေါ်တက်သွားတော့သိတဲ့အတိုင်းလိုင်းကားဆိုတော့နော်အဲကွန်ဘတ်ကြီးအကြီးကြီးဆိုတော့အဲ့ဒီပန်းစည်းလေးကိုင်းပြီးအဖိုးကတက်သွားတော့ဒါအနောက်နိုင်ငံမှာတကယ်ဖြစ်သွားတဲ့အဖြစ်ပြက်လေးတက်သွားတဲ့အခါမှာအဲ့အဖိုးကသူ့နေရာချောင်တော့နေရာရတော့သူထိုင်အဲ့ချိန်မှာပဲမျိုးသမီးလေးတယောက်ကနောက်မှတ်တိုင်တစ်ခုမှတက်လာပြီးအဲ့မိန်းကလေးကလေအဲ့အဖိုးရဲ့ပန်းကိုပဲကြည့်ပန်းလေးလှလို့ကြည့်နေတစ်ချိန်လုံးကြည့်တော့အဖိုးကသတိထားမိတယ်3 4 5မှတ်တိုင်ထိသွားနေတဲ့အချိန်မှာဒီမိန်းကလေးကသူ့ပန်းကိုပဲကြည့်နေဒီပန်းစည်းလေးကိုကြည့်တော့အဖိုးကကြည့်ပြီးတော့ဒီကောင်မလေးဒီပန်းစည်းလိုချင်တယ်ထင်တယ်မိန်းကလေးဆိုတာပန်းကြိုက်တတ်တယ်လေလှတာ哦ဟာပန်းစည်းလေးကလှတော့ကြည့်အဲ့ချိန်မှာပဲအဖိုးကမတ်တက်ရက်ပြီးသူ့မတ်တိုင်ရောက်တော့ဆင်းငံကြီးကြတော့လေဟာဒီမိန်းကလေးကဒီပန်းစည်းကိုပဲကြည့်တော့အဖိုးကကြည့်ပြီးတော့ဒီသမီးလေးလိုချင်တယ်ထင်တယ်အဲ့ချိန်မှာပဲအဲ့ပန်းစည်းကိုအဖိုးကအဲ့မိန်းကလေးကိုပြောလိုချင်လားသမီးတဲ့လိုချင်တယ်လှတော့ပန်းစည်းကလှလေးထိုးထားတာအဲ့ပန်းစည်းလေးကိုအဖိုးကယူလိုက်ပါသမီးတဲ့ဟာဒီမိန်းကလေးကကြည့်ပြီးပျော်သွားတယ်သူလိုချင်တဲ့အရာရသွားတော့အဖိုးကချက်ချင်းပဲတော်တယ်ဗျာသူတစ်ပေါက်ယူဆိုင်တယ်ချက်ချင်းပြီးလိုက်တယ်အဲ့ချိန်မှာပဲဒီမိန်းကလေးကအဖိုးကိုကျေးဇူးတင်ပါတယ်တဲ့အဲ့ချိန်မှာပဲအဖိုးကတဲ့ဒီမိန်းကလေးကိုစကားထုံးပြောသွားတယ်အဲ့ဒါဘာလဲဆိုတော့ငါသမီးတဲ့မင်းငါကူပေးလိုက်တဲ့ပန်းစည်းကိုတဲ့ငါမိန်းမကိုငါပြောပြလိုက်ရင် तू တိတ်ပြောမှာတဲ့ငါမိန်းမလည်း तू တစ်ပေါက်အဲ့လိုအယံကူညီပြီးတော့ပြီးတတ်တာကွယ်တဲ့ငါပြောပြလိုက်ပါမယ်ဟာအဲ့ချိန်မှာပဲကောင်မလေးကလည်းအဲ့ပန်းစည်းလေးကင်ပြီးဟုတ်ကဲ့ပါဖိုးတဲ့ပြောပြလိုက်ပါတဲ့အဖိုးရဲ့မိန်းမအဖွားကိုပြောပြလိုက်ပါကောင်းပြီပြောပြလိုက်မယ်အဲ့ချိန်မှာပဲမှတ်တိုင်လေးရောက်တော့အဲ့ဖိုးကဆင်းသွားတယ်ဆင်းသွားတဲ့အခါမှာဒီကောင်မလေးကပြီးလည်းပြောသူသတိထားပြီးတော့ဟာအဖိုးရဲ့အိမ်ကဘယ်နားမှလည်းမသိဘူးဆိုသူလိုက်ကြည့်လိုက်တာအဲ့အဖိုးကသင်္ချိုင်းကုန်းထဲဝင်သွားတယ်သင်္ချိုင်းကုန်းထဲဝင်သွားတယ်တကယ်တော့အဖွားကသေသွားပြီအဖွားကိုအဖိုးကပန်းစည်းသွားချတာအဖွားကိုသွားချတာအဖိုးကိုပန်းစည်းသွားချတဲ့အချိန်မှာပဲဒီမိန်းကလေးလိုချင်တော့ဒီမိန်းကလေးကိုသူပေါ့သွားအသက်ရှင်နေတာကိုအသက်ရှင်တဲ့သူဦးစားပေးပြီးအကျိုးပြုလိုက်တယ်အသက်ရှင်သူကိုအကျိုးပြန်ပြုလိုက်တယ်ပြီးသူကပြောလေငါမိန်းမကိုပြောလိုက်ရင်သိပ်ပြောမှာကွာပေါ့သူ့မိန်းမသူတစ်ပါးကိုပေးတတ်တယ်သူလည်းသူတစ်ပါးကိုသူ့မိန်းမပေးတတ်တယ်လို့ပြန်ပေးတယ်ဒါဒီကနေ့ကျွန်တော်တို့လေအသက်ရှင်စဉ်သူများကိုဘာလုပ်တယ်လဲစဉ်းစားဒီအဖိုးကအသက်ရှင်စဉ်အကျိုးပြုတယ်မိန်းမကလည်းအဖိုးကဲ့သို့ပဲအကျိုးပြုတယ်ဒီကနေ့ကျွန်တော်တို့ကအသက်ရှင်စဉ်အကျိုးပြုတော်သူဖြစ်ရမယ်အဲ့တော့ဒီမိန်းကလေးကကြည့်ပြီးအဖွားဆိုတာသေသွားပြီပဲအဖိုးကငါ့ဘောစိတ်ကောင်းရှိလိုက်တာနောက်ဒီကနေ့ကျွန်တော်တို့ကကျေးဇူးပြုတတ်တော်သူဖြစ်အသက်ရှင်စဉ်သူတစ်ပါးကိုဒုက္ခပေးခြင်းထက်ကျေးဇူးပြုရမယ်အခုတော့ဒီမှာကြည့်ရှောလုကဒုက္ခပေးနေတဲ့အချိန်မှာဒီအဟိမလကဒါဝိဒ်ကိုဘာပြုလဲကျေးဇူးပြုတယ်ဆိုတာတွေ့ရတယ်ဒါကြောင့်သူတစ်ပါးကိုဂရုစိုက်တယ်ကျေးဇူးပြုတယ်အဲ့တော့အဲ့ချိန်မှာပဲဒါဝိဒ်ကရောက်လာတော့မင်းတယောက်တည်းပလားဆိုတော့ဒါဝိဒ်ကဟုတ်ပါတယ်တဲ့ကျွန်တော်တယောက်တည်းကဲအဲ့ချိန်မှာပဲဒါဝိဒ်ကလည်းအဲ့အဟိမလရှိရောက်တဲ့အချိန်သူဗိုက်ရမ်းစားနေပြီအဲ့ဒါလေးကျွန်တော်တို့နည်းနည်းဖတ်ချင်တယ်နော်အငယ်နှစ်မှာကဲဆက်ဖတ်မယ်ဒါဝိဒ်ကရှင်ဘုရင်အမှုတော်တစ်ခုကိုအပ်၍ငါစေခိုင်းမာထားသောအမှုကိုဘယ်သူမျှမသိစေခြင်းကမိန့်တော်မူသောကြောင့်
ngã chọn nó go imi đó ya này silence gì chứ ngã yên xí luôn đấy ở đâu bây giờ biểu cho nó đeo thế là rồi đi luôn đấy bây giờ cho nó ở đây cái sao cũng khai luôn tôi sẽ gắn lao biểu ra để cái ai bây giờ tôi lại ra này cho lúc chỉ bảo ở đây xem này tôi đâu có đi lại bên này cũng là hồ phố chỉ bảo ở đây xem này mình cái lối cho nó tôi bị lại đấy đó nên cho nó là ở đây xem nó tôi biến chú biểu ra đấy rồi tôi vậy à cũng lấy được mà chỉ đâu bây giờ biểu cho nó bây giờ khai luôn đấy cho đeo thế là đấy ai chỉ mà về khi mà là cô đâu bây giờ sắp biểu rồi bà sắp biểu rồi lấy rồi cho nó phát triển mà tôi phi về cô ra là này xí đó mông ngàn lông của tao đối với nhà cô đó là cao cho nó là này áp bí bảo hú dịp rồi khi mà là à tao ý ai chỉ mà về đâu bây giờ ai dịp rồi khi mà là cô biểu rồi cho nó bách xả rồi để cho nó mông ngàn lông lâu chui vào là đâu bây giờ tao nói vào nó ít là time gì để cái đây chứ bây giờ phía mà bố cô bách xả luôn tụi nhà chỉ là tao sao vui bách xảแต่ช่วงนี้อะไรบัดมันเล่าใหญ่มันนี่นายน่าชิลแต่ใช่เราบัดเล่นเล่าเนี่ยมั้งยกเช่นจีเลยนิจาจีเล็กไกลเลยเนาะแต่ช่วงบ้ามาซาจะไม่ใช่บ้าลูกเด็กอะขวดเที่ยวยีเที่ยววิโซนเนี่ยไทยเราบัดเล่าว่ามาจีนั่นบ้ามาซาจะไม่ใช่สักกูโลมีเชวีบัดเด็ดเที่ยววิไทยว่าเอาที่มาเราดาวอีกเราเด็กใบสารเนี่ยตัวบ้านซาจะไม่ใช่ไอ้เจ้ามาเป็นเจ้าหน้าเนี่ยว่าช่วยบาลาไอ้เจ้ามาเป็นเอ็ดช่วยบาลาลูกพี่เอ๋เจ้ามาแกสัพพะจิเมอันเงี้ยเช่าที่ยันนัสติเช่ามายิ่งร้อยดีชีโรนัยมุกมาหรือเปล่าอาชาโนมุกไม่ชีโรจังตั้งเชนโนมุกกูปียัยทุชีโรมุกอาสานัยมุกที่กูเต็นท่าอันงาชาวยับยาชีโรนัยนุเป็นนิมบีเอายิ่งร้อยฮิมาลากาดาวิกูพี่เอ๋ดาวิเดงั้นมาช่วยเสียเดตามมันรู้ช่วยรู้ยาเดมุกไม่ชีกูเดไอ้ยันว่ายิ่งร้อยดีเบสาเดมุกสุดชีไอ้ยิ่งร้อยดีสาเดมุกสุดาไอ้ยิ่งร้อยดีตั้งเชนส่วนนี้ยาเดพี่อาเกมันใจดามันรู้อาบุပြီးတော့မိမနဲ့အတူမနေရဘူးအဲ့တန့်ရှင်းတဲ့ယပရိဒီကြီးပဲစားရတဲ့မုတ်ဆိုတာရှိတယ်အဲ့ရှေ့တော်မုတ်အဲ့မုတ်ပဲရှိတယ်ကွာတဲ့ငါမှကျွေးစရာမရှိတော့ဒါဝိကသနာခံတယ်အဲ့ဒါဆိုလေတဲ့အဟိမလရဲ့တဲ့ကျွန်တော်အရန်ပိုက်စာနေပြီတဲ့ကျွန်တော်တဲ့အခုထွက်လာတာကျွန်တော်တန့်ရှင်းပါတယ်ဗျာတဲ့ကျွန်တော်ကျွေးပါတဲ့အဲ့အချိန်မှာပဲအဟိမလယပရိကြီးကသနာတက်တယ်ချက်ချင်းပဲသူဘာလုပ်လဲအဲ့ဒါကိုဘုရားသခင်ရှိတောင်းပန်ပြီးအဲ့မုတ်ကိုဒါဝိကိုကျွေးလိုက်တယ်တောင်းပန်ပြီအဲ့မုံနေရာမှာမုတ်အသစ်ပြန်ထားလိုက်တယ်အဲ့ဒါဘာလဲ100ခန်းကြီး27အငယ်6ရှေ့တော်မုတ်မတပါအခြားမုတ်မရှိသောကြောင့်တန်ရှင်းသောမုတ်ကိုပေး၏ဆိုအဲ့ဒါကိုပြောတာအဲ့တော့အဲ့မုတ်ကိုပေးပြီးတော့အဲ့မုတ်နေရာမှာအခြားမုတ်အသစ်ထည့်လိုက်တယ်ဟာအဲ့ချိန်မှာဒါဝိဒ်ကစားပြီးတော့အယံသဘောကျအော်ဒီရောက်ကြည့်ခြင်းအဖြစ်အဟိမလက်ရဲ့အသက်တာအယံချစ်စရာကောင်းတဲ့ဒုတိယချက်ကဘာလဲတနာတတ်သောအဟိမလတနာတတ်သောအဟိမလနော်တနာတတ်သောအဟိမလနော်အဲ့တော့လမ်းပေးနော်အဲ့တော့တနာတတ်သောအဟိမလကျွန်တော်တို့ဝေငှရင်းနဲ့ကြိုတင်ပြီးဖော်ပြချင်တာက10:38မိနစ်ရောက်တဲ့အခါမှာကျွန်တော်ရှိတဲ့နေရာမှာခဏလေးရပ်လိုက်မယ်ရပ်ပြီးတဲ့အခါမှာကျွန်တော်ချက်ဆုံးခဲ့တဲ့သူပင်အသက်ပြီးခဲ့တဲ့အာဇာနည်ခေါင်းဆောင်ကြီးများကိုကျွန်တော်မိမိတို့ရှိတဲ့နေရာမှာမတ်တရက်ပြီးကျွန်တော်ဂါရဝပြုမှာဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်အုပ်အောဆွဲတဲ့သဘောအနေနဲ့ကျွန်တော်ဂုံပြုသောအဖြစ်ကျွန်တော်ဒီမှာရှိတဲ့အရာလေးကိုကျွန်တော်အုပ်အောသဘောမျိုးဆွဲပြီးမှာဖြစ်တယ်ပြီးတာနဲ့ကျွန်တော်နိုင်ငံခေါင်းဆောင်များလက်ရှိနိုင်ငံခေါင်းဆောင်ကြီးများနဲ့ချက်ဆုံးသွားတဲ့အာဇာနည်ခေါင်းဆောင်ကြီးများရဲ့မိသားစုတွေကိုကျွန်တော်ဒီကနေဆုတောင်းပေးမှာဖြစ်ပါတယ်မေတ္တာပို့ဆုတောင်းပေးပါမယ်ဆုတောင်းပြီးတဲ့အခါမှာနှုတ်ကပတ်တော်ဆက်ဝေငှနေမှာဖြစ်ကြောင်းကြိုတင်ဖော်ပြလိုပါတယ်ကျွန်တော်30ခွန်ပြည့်ဖို့2မိနစ်ပဲလိုပါတော့တယ်เนาะကျွန်တော်10:30ခွန်ဖြစ်ဖို့ပြည့်ဖို့2မိနစ်ပဲလိုတယ်30ခွန်ဆိုတာ ਨੇ ကျွန်တော်အဲ့ဒါပြုလုပ်မှာဖြစ်ကြောင်းကြိုတင်ဖော်ပြလိုပါတယ်အဲ့တော့အခုဒီရောက်ကြည့်ခြင်းအဖြစ်တနာတတ်သောအဟိမလတနာတတ်တယ်ဒါဝိဘိုက်စာရာနဲ့သူကျွေးတယ်တော့ဒီကနေ့ကျွန်တော်တို့အသက်တာမှာကျွန်တော်တို့သူတစ်ပါးကိုတနာတတ်သောသူဖြစ်ရတယ်တကယ်ယေရှုကကျွန်တော်တို့ကိုတနာလုံးလို့အပြစ်သားကိုလာခဲ့တာကျွန်တော်တို့ကလည်းသူတစ်ပါးကိုတနာတတ်သူဖြစ်ရတယ်ဒါအဟိမလရဲ့ပုံသက်တွေကအယံကောင်းတယ်သူတစ်ပါးကိုကျင်နာတတ်တယ်ဂိူးဆိုင်တတ်တယ်အခုလည်းကြည့်ဒါဝိစာတယ်ဆိုတာနဲ့ကျွေးတယ်မဖွက်ထားဘူးကျွေးတယ်တော့ဒီကနေ့ကဘာပေါ်မှာကျွန်တော်တို့ကူညီပေးနိုင်တဲ့သူငတ်ပြတ်တဲ့သူတွေအများကြီးသင်လှုပ်ပေးတဲ့နားမှာရှိတယ်ပေးနိုင်တဲ့သူသင်ပေးပါကျွေးပါမင်္ဂလာရှိတယ်ဟိုတကဘာလုံးတော့သင်ပဲလိုက်ကျွေးနိုင်မလဲ
the shit at the point and I look beaver. Era then Tanata Chime, down the Mante to Chadi, a Himaladi, Tanata to a Himala Sura, Tuyare, Tanata to a Himala, down the Himalaya, 2 jare go use ya gauna, Tanata to pitch days or Tuya, down the Chanzama Pure. Tavia the Tanajing Yunan and Pisone. This son a piece on Opia, down the Charutatama, Tanata de Sigbo Shibu. Lures or Ahimala Apches or Tinganza, Yadinigama, Luria, Yasa Chen, Chancho Chen, Tapsha Chen, Toka Pijin, Ania Pujin, Amyaji shooting jar. Actually, Majoru Tanata Yame. Jesu de Mare. Okay, Charu Azani Gauza Miago, Charu Shida Niyama, Mataya Pi, Karwa Pubu Chipare. Jesus de Mare, General Chashongere, at the Pigere, Azani, Gowns on Jimia, Longere, Nepalmiazwa, Tilo Chema, Dami yet Tawango Tan Sound Ye, Lojantapia Kanyare, General Nangan Gowns on G, Pujon San Edgua, at the Pigere, Azani Gowns on Go Ugo, a Jeru Kuna, Garwapu, Amidria, Shepare, Taja Turuneta Sine, Midazu Mian Edgua. Yeni General Miamapima, Piadakin General Gupitare, Gaunzang Jimiago, a Jordigani Biro, Soup down, Mitapu, Gaunji Pima Chipare, a Britamia, Mimro Shidaniama, Pian Tai Nine Babi, General Mitapu, Soup down, Gaunji Pijawasu. A Shentavia Miasodo Pia Tingani the Jerutime be to Azani Nip Shipai Jernangan Gaunzangji, Bujon Sandi, Time be Lula Yitua, Ata Tuitrigo Pilia. Duvamia, Zwalulamu Yashibu, Time be Kaunzabu, Time be to a chubu de Yarigo, Look Soundgate, alone Tambo Mapsha 9 day, Jerry Zayare, Kaunzang Jeep Shapai. To Gaunzang Gine to Chashon Dore, Gaunzamia, Go Yao Longe, Midazugo, Taki Shunamane, Gaunji Pibare, through a pigere, a 30, through Chuituidi, Zadige area, Digni Mamabidu Pidari. Lula swapshe, Wamyao swapshe, Yeti Yalu, Jesu de Mare. Tajam, Gaunzang Jipshede, Bujon Sanye, Janshide, Tadmi Mimia Miago, Taki Yeshu Nama Apshe, Gaunji Piba E. Gaunzang Gine du, Chashon Ware, the Kemiaye Midazu, Dido Uba Choye Midazu, Uya Zaye Midazu, Mamba Kanye Midazu, Usa Santonye Midazu. Uba Winye Midazu, Uo Mauye Midazu, Yebogo Twiye Midazu, Tarutaze Mizago, Taki Yeshu Nama Abshem Nitabu Gaunji Biba E. Digni Charutai Bima Aloha Azani Gaunzaunego Dria, Mimru Shide Niama, Luanso Lia, Aumi Dria Jinjao, Truneta Saine Midazu de Ma Jama Jin Yingta Che, Wamyao Chen, Bibia Gameway J, Lu in Sanda Piwa J. Gaunza Jin, Chuewa J, Wamyao Cheno the Tayao Siba. The Guinea General 9 time Bima, the Gaunzang Jimia at the baby or Zadige the Lu, Yakule Taidu Bidari, go Usaunija, Gaunzang Mia to Triaba E. Jernangano Tamaraji, Tamaraji Nedwa Midanzugo, the Ki Shunaman and Mitapu, Gaunji Piba E. Tamaraji go Nyampi Nyapi, Gaunzwa Piapi and Nyampina Apshin, Ocho Chen. Time be go total here, Wapio here, Chue Wazwa, Tamaraji, Yuba Yoni Shiba E, Piadike, Atamia Omian here, Gaunji Piba,
သမရကြီးကိုတက်ရှိခြင်းကြမ်းမာခြင်းအနာငြိမ်းခြင်းနဲ့ပတ်ရတော်မူပါသမရကြီးဥဝင်းမြင့်နဲ့တကွမိသားစုကိုကောင်းချီးပေးပါ၏ဒုသမရများဖြစ်တဲ့ဒုသမရဥမြင့်ဆွေနဲ့တကွမိသားစုကိုကောင်းချီးပေးပါ၏ဒုသမရဥဟင်နရီဗန်ထရီယူနဲ့မိသားစုကိုကောင်းချီးပေးပါ၏ကရောဒုသမရကြီးများဤသွာလာခြင်းလှုပ်ဆောင်ခြင်းပြောဆိုခြင်းဆုံးဖြတ်ခြင်းသခင်ဖျားသည်ထူးခြားတဲ့ဉာဏ်ပညာနဲ့ကောင်းချီးပေးပါကျွန်တော်ရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုသခင်ယေရှုနာမနဲ့ကောင်းချီးပေးပါရဖျားပင်မပါ၏အလုတ်များပါ၏တာဝန်တွေများသောကြောင့်အရှင်ဖျားခွန်အားပေးပါကြမ်းမာခြင်းပေးပါဆုံးဖြတ်ခြင်းပြောဆိုခြင်းဥဆောင်ခြင်းမှာသခင်ဖျားပေးတဲ့ခွန်အားအပြည့်နဲ့လှုပ်ဆောင်နိုင်သောကောင်းချီးပေးတော်မူပါကျွန်တော်ရဲ့နိုင်ငံတော်ကာကွယ်ရေးဦးစီးချုပ်ကြီးဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုသခင်ယေရှုနာမနဲ့ကောင်းချီးပေးပါ၏ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ရဲ့ဇနီးသည်မိသားစုတွေကိုသခင်ယေရှုနာမနဲ့မေတ္တာပို့ကောင်းချီးပေးပါ၏တရှိခြင်းကြမ်းမာခြင်းအနာငြိမ်းခြင်းကောင်းကျိုးဒုက္ခချမ်းသာဖျားဖျားတက်ရောက်စေပါတမတော်သားများကိုကောင်းချီးပေးပါရဖျားဒိုင်းမီတာဝန်ထမ်းဆောင်တဲ့အခါအရှင်ဖျားကျွန်တော်မေတ္တာပို့ဆုတောင်းခြင်းကြောင့်ဒိုင်းမီကိုကာကွယ်တဲ့တမတော်သားများနဲ့ကွာကာကွယ်ရေးဦးစီးချုပ်တို့ဖျားသခင်ပေးတဲ့ကောင်းကြီးဖျားဖျားတက်ရောက်စေပါလွတ်တော်မှာဝန်ကြီးတွေဝန်လေးတွေအမတ်တွေပြည်သူလွတ်တော်ဥက္ကဋ္ဌအမျိုးသားလွတ်တော်ဥက္ကဋ္ဌလွတ်တော်မှာရှိတဲ့ဝန်ကြီးဝန်လေးအမတ်များအားလုံးရဲ့မိသားစုများသူတို့ရဲ့တိုင်းပြည်အကျိုးတည်ပိုးမှုမှာဝမ်းမြောက်စွာလှုပ်ဆောင်လျက်ဖျားသခင်ဘုန်းထင်ရှားလျက်တိုင်းပြည်ကြီးသည်တာယာဝပြောလျက်ကောင်းကြီးခံစားရသောနိုင်ငံကြီးဖြစ်စေပါဒီကနေ့ရည်ကြီးနေတဲ့နေရာတွေမှာရည်ရော့ချစေပါစစ်ပွဲဖြစ်နေတဲ့နေရာမှာငြိမ်သက်ခြင်းပေးပါငတ်ပြတ်သောသူများကိုကျွေးတော်မူပါဖားကမြေပြောမှုကြောင့်လူနေရာကျော်သေသွားတဲ့သူတွေရဲ့မိသားစုယနေ့ထိကြေကွဲနေပေမဲ့နှစ်သိမ့်မှုပေးပါမြန်မာပြည်ကြီးမှာတတ်ငယ်အာရမမှုတွေပပျောက်စေပါဖဖျားမြန်မာပြည်ကြီးသည်ဝပြောခြင်းကြမ်းမာခြင်း COVID-19 ကင်းဝေးခြင်းနဲ့တကွကောင်းကြီးခံစားရသောနိုင်ငံတော်ကြီးဖြစ်စေပါမိကြောင်းသခင်ယေရှုနာမအားဖြင့်ခေါင်းဆောင်ကြီးများနဲ့မြန်မာပြည်သူပြည်သားအတွက်ကိုဆုတောင်းမေတ္တာပို့ကောင်းကြီးပေးပါတယ်ဖျားအာမင်ကျေးဇူးတင်ပါတယ်ကျွန်တော်တို့မြန်မာပြည်နဲ့တကွမေတ္တာပို့ဆုတောင်းခြင်း၌ပါဝင်ပြီးကြတဲ့ညီကိုမောင်မများအားလုံးကိုဖျားကောင်းချီးပေးပါစေကျွန်တော်တို့ယခုချိန်မှာခုနဝေငှတဲ့နှုတ်ကပတ်တော်ကိုကျွန်တော်ပြန်ပြီးတော့ဆက်လက်ပြီးတော့ကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါတယ်အဲ့တော့ဒါဝိဒ်သည်အဟိမလတ်ရှိရောက်သွားတယ်အဟိမလတ်သည်သူ့ကိုမှုတ်ကျွေးတယ်သူ့ကိုဂရုစိုက်တယ်အဲ့တော့ဒီရောက်ကြည့်ခြင်းအပြင်ကျွန်တော်တို့ရှီကိုလာတော်သူကျွန်တော်နဲ့သက်ဆိုင်တော်သူကိုကျွန်တော်တို့မေတ္တာပြတတ်ဖို့လိုတယ်ဆိုတာတွေ့ရတော့နံပါတ်1အဟိမလတ်သည်သူတို့ဘာကိုဂရုစိုက်တတ်သူနံပါတ်2အဟိမလတ်သည်သူတို့ဘာကိုတနာတတ်သူအဲ့တော့တနာပြီးမှုတ်ကျွေးတယ်အဲ့ချိန်မှာပဲဒါဝိဒ်ကပြောတယ်ကျွန်တော်ဗျာတဲ့ကျွန်တော်အခုသွားနေတာတယောက်တည်းပါတဲ့ကျွန်တော်မှဘာမှအဆောင်အောင်မရှိပါဘူးတဲ့ပြောချင်တာဓာတ်လှန်လက်နဲ့ဘာမှမရှိဘူးတဲ့ကျွန်တော်ဖះနဲ့ပဲသွားနေရပါတယ်တဲ့ကျွန်တော်ဓာတ်လေးရှင်းဓာတ်တစ်ချောင်းလောက်ပေးပါနော်ဟိုဓာတ်ဆိုတော့ကြက်သွန်လီးတဲ့ဓာတ်မဟုတ်တကယ်ဓာတ်အဲ့ချိန်မှာပဲအဲ့ဒါလေးကိုကျွန်တော်ဖတ်ပြမယ်နော်အဲ့ဒါလေးကိုနည်းနည်းဖတ်ကြည့်မယ်နော်အဲ့တော့အဲ့ဒါလေးမှဖတ်ခင်မှာဒါဝိဒ်မှာထင်ရှားတဲ့သား6ယောက်ရှိတယ်နော်ဒါဝိဒ်ရဲ့ပထမဆုံးသားအာမနုန်ဒုတိယသားကဒံယေလတတိယသားကအဘာရှလုံဇဒုဋ္ဌသားကအဒေါနိယနော်ပစ္စမသားကရှေဖတိစတ္ထမသားဣသယနော်ဒါကတော့ဒါဝိဒ်ရဲ့ထင်ရှားတဲ့သားတွေကိုနည်းနည်းဆက်လို့ကျွန်တော်ဖော်ပြခြင်းဖြစ်တယ်အခုကတော့ဒါဝိဒ်ကရှောလူပြေးလို့သူဒုက္ခရောက်ပြီးဒီအဟိမလတ်ရှိသွားတဲ့အခါသူ့မှာဓာတ်တော်မပါဘူးဓာတ်တော်မပါဘူးအဲ့ဒီချိန်မှာပဲအဟိမလတ်ကိုသူဘာပြောလဲကဲအဲ့ဒါဖတ်ကြည့်မယ်ဒါဝိဒ်ကလည်းကိုတော့နိုင်ဓာတ်လန်ရှိသလိုတဲ့အဟိမလတ်တဲ့ဓာတ်တွေလန်နေရှိလားတဲ့အမှုတော်ကိုလင်မြန်ဆောင်ရွက်ရသောလက်နက်တစ်စုံတစ်ခုများရှိသလားလို့ပြောရင်အဲ့တော့ကျွန်တော်ဆက်ဖတ်ပြမယ်အမှုတော်ကိုလင်မြန်ဆောင်ရွက်ရသောလက်နက်တစ်စုံတစ်ခုများမပါဟုအဟိမလတ်အားပြောလေတော့ကျွန်တော်မှတဲ့ဓာတ်လန်လက်နက်တော်ဘာမပါဘူးတဲ့အဟိမလတ်တဲ့ခင်ဗျားမနေပါချင်းပေးပါတဲ့ခင်ဗျားနေပါချင်းပေးတယ်အဲ့ဒီချိန်မှာပဲဒီယေဘရဟိအဟိမလတ်ကဘာပေးလဲဖတ်ပြမယ်ယေဘရဟိကအေလျာကြိုက်၌သင်လှုပ်ချံခဲ့သောဖိလိတိလူဂေါလိယ၏ဓာတ်သည်အဝတ်နှင့်ထုတ်ရစ်လျက်တင်တိုင်းတော်နောက်မှာရှိ၏ယူခြင်းယူတော့အခြားသောဓာတ်မရှိဟုဆိုလျင်ဒါဝိဒ်ကထိုဓာတ်နှင့်တူသောဓာတ်မရှိပေးပါတော့ဟုဆို၏တကယ်တော့ဒါဝိဒ်ကရှောလူတက်လို့ပြေးနေတာသူမှဘာမှမပေါ့သူဘယားပါလို့သူလုံချုံနေတာအဲ့ဒီချိန်မှာပဲဒါဝိဒ်ကသူနည်းနည်းလေးတစ်ခုခုပေါ့ဟောလောက်တော့နာမည်ကြီးတဲ့ဒါဝိဒ်ဓာတ်လေးတစ်ချောင်းတော့ပါတဲ့နေသူမှကြက်သွန်လေးတဲ့ဓာတ်တော့မပါဘူးအဲ့တော့ယေဘရဟိကိုမေးတယ်ကျွန်တော်ဓာတ်လေးတစ်ချောင်းလောက်ပေးဆိုတော့ငါမှလည်းဓာတ်မရှိဘူးတဲ့ယေဘရဟိကိုဓာတ်လာမေးတာဖယားလူမှာဘာဓာတ်ရှိမလဲဘာဓာတ်မှမရှိဘူးလေအဲ့ဒါမဲ့တခုတော့ရှိတယ်တဲ့မင်းအေလျာကြိုက်မှာတဲ့မင်း
ဖိလိတိလူဂေါလေးကိုမင်းခေါင်းဖြတ်တော့တဲ့အဲ့ဂေါလေးရဲ့ဓာတ်တော့ငါမှရှိတယ်ဂေါလေးရဲ့ဓာတ်ကိုသူတို့သမိုင်းဝင်သိချာသိမ်းထားတာအဲ့ဓာတ်ယူခြင်းယူသွားတယ်ဟာဒါဝိဒ်ကလည်းဘာဓာတ်မှမပါမဲ့သူကဲကောင်းပြီတဲ့ယူမယ်တဲ့အဲ့ဓာတ်ယူသွားတယ်ဟောဒီအောင်ကြည့်ခြင်းအဖြစ်အဟိမလက်ကတိတ်ချစ်စရာကောင်းတယ်သူတစ်ပါးကိုလုံခြုံဖို့ပံ့ပိုးတတ်တယ်ဒါဝိဒ်သွားနေတဲ့အခါမှာတောသားရဲတွေတိရစ္ဆာန်တွေလည်းတွေ့နိုင်တယ်အန်ရယ်တွေတွေ့နိုင်တယ်လုံခြုံအောင်အဟိမလက်ကဘာပေးလိုက်လဲဓာပေးလိုက်တယ်အဲ့တော့တတိယချက်သည်သူတစ်ပါးအတွက်လုံခြုံစေရန်ပံ့ပိုးသူဒီကနေ့ကျွန်တော်တို့သက်တာဟာကျွန်တော်တို့ဒီသခင်ယေရှုခရစ်တော်သူတော်အဖြစ်လုံခြုံသလိုသူတစ်ပါးလည်းလုံခြုံအောင်သူတို့ကကျွန်တော်တို့ကဆုတောင်းမြတ်တာပို့တာတော်သူဖြစ်ရတယ်အခုလည်းဒီမှာကြည့်ပါဓာပေးလိုက်ကဲယူသွားအဲ့ချိန်မှာပဲဒါဝိဒ်ကအဲ့ဟိမလရှိမှာစားတော့ပြီးဓာယူပြီးထွက်သွားဖြစ်ချင်တော့အဲ့ဒါဝိဒ်အဟိမလရှိရောက်လာပြီးမုတ်လာစားတာဓာယူသွားတာကိုရှောလူဘရင်ရဲ့တကယ်သွေးတော့ပေါ့ပြောချင်တာရှောလူဘရင်ရဲ့သစ္စာခံတယ်ပြောချင်တာရှောလူဘော်တော့သစ္စာရှိတယ်ဒါပေမဲ့သူများကိုသူအယံဒုက္ခပေးတယ်အဲ့လူနာမည်ဒေါဂလို့ခေါ်တယ်အဲ့ဒေါဂကချက်ချင်းရှောလူသတင်းပို့လိုက်သတင်းပို့ပြီးတော့ဘာပြောလဲဆိုတော့ဒေါဂအရှင်မင်းကြီးတဲ့ဒါဝိဒ်ကတဲ့အခုအဟိမလယေဘရဟိရှိသွားတယ်အဟိမလကလည်းသူ့ကိုမုတ်တွေပါချွေးလိုက်တယ်ဓာတ်တွေပါထုတ်ပေးလိုက်တယ်ဟာအဲ့ချင်းတည်င်းလဲကြောက်ရှောလူကဒေါသတွေထွက်ထပ်ပြီးချက်ချင်းပြုံးဆိုသူစစ်တပ်နဲ့အုပ်စုလိုက်ဒီဘသူရှိရောက်လာလဲအဲ့အဟိမလရှိရောက်နောက်အဲ့ဒါလေးကိုကျွန်တော်ဖတ်ကြည့်မယ်နောက်အဲ့ဒါလေးဖတ်ကြည့်မယ်နော်100ခန်းကြီး22 9ကနေ17 122 9ကနေ17ရှောလူ၏ကျွန်အုပ်အေဒုံမျိုးသားဒေါဂကယေရှဲ၏သားသည်အဟိတုပ်၏သားအဟိမလနေရာနောဘမြို့သို့ရောက်ကြောင်းကိုကျွန်တော်မြင်ပါ၏အဲ့ဒေါဂသွားပြီးသတင်းပေးလိုက်ရှောလူတဲ့ရှင်မင်းကြီးတဲ့မှာဒါဝိဒ်ကတဲ့အဟိမလရှိရာမုတ်စားပြီးဓာတ်တွေပါယူသွားတယ်တဲ့ကျွန်တော်ကုန်တွေ့တယ်အဲ့ချိန်မှာပဲရှောလူကရောက်လာပြီးဘာပြောလဲဆိုတော့အငယ်30မှာအဟိမလသည်ယေရှဲ၏သားဖို့ထာဝရဘုရားထံတော်၌မေးမြန်း၍စားစရာကို၎င်းဖိလိတိလူဂေါလိယ၏ဓာကို၎င်းပေးပါ၏ဟုကြားလျှောက်လေအဲ့တော့ဒေါဂကကြောက်တွန်းတာတော့ဒီအောင်ကြည့်ခြင်းအဖြစ်တကယ်တော့ဒါဝိဒ်ကဒုက္ခရောက်တဲ့အချိန်မှာအဟိမလကကူညီတာပဲပြောနေတာကောင်းတဲ့အရာလုပ်တာကောင်းတဲ့အရာလုပ်တာကိုဘယ်သူကဝင်ဖြတ်လဲဒေါဂဖြစ်တယ်တော့ဒီကနေ့ကဘာမှမှတ်ထားပါလောကကြီးမှာတဲ့ကိုယ့်ကိုတဲ့ကောင်းစွာမြင်တဲ့သူရှိသလိုဆိုးတာမြင်တဲ့သူလည်းအဆိုးမြင်တဲ့သူလည်းရှိတတ်တယ်။မှန်ကျမ်းစာမှာဖတ်ကြည့်ဒံယေလကိုရှင်ဘုရင်ဒါရိမင်းကချစ်တယ်။ဒါပေမဲ့ဘာဘူးလုံဝင်ကြီးတွေအဲ့ဒီဒါရိမင်းရဲ့ဝင်ကြီးတွေပေရသိဝင်ကြီးတွေသူတို့ကမုန်းတယ်။အဲ့တော့ပြောချင်တာကဒံယေလကိုဒါရိမင်းချစ်တယ်ပေရသိဝင်ကြီးတွေကမုန်းတယ်။နောက်ကျမ်းစာမှာကြည့်ယောသတ်ကိုသူ့အဖေချစ်တယ်သူ့ကိုယ်တွေမုန်းတယ်နောက်ကျမ်းစာထဲမှာသခင်ယေရှုကိုတစ်ဖက်တစ်ချက်မှာတပြားနှစ်ယောက်ရှိတယ်တစ်ယောက်ကအကောင်းပြောတယ်တစ်ယောက်ကအဆိုးပြောတယ်တောက်ဒီနေ့ချက်တော်ညီကောင်မောင်ကတင့်ဘဝမှာတင့်ကိုသူတစ်ပါးကဘလောက်ပဲဒုက္ခပေးဘလောက်ပဲအန္တရာယ်ပြုပြသင်ဖျားနဲ့သွားသင်ရှိတဲ့နေရာမှာလုံခြုံအောင်ဖျားတာဝန်ယူတယ်တောက်ဒီမှာနံပါတ်3နံပါတ်4တတိယချက်ကဘာသွားတွေ့ရလဲဆိုဂုံချောသောဒေါဂအဲ့ဒီရှောလူရှိသွားဂုံချောတာနော်အဲ့တော့နံပါတ်4ချက်ဘာတွေ့ရလဲဆိုတော့ဂုံချောသောဒေါဂတောက်ဒီနေ့ကျွန်တော်ရဲ့အသက်တာမှာသူတစ်ပါးကိုကျွန်တော်တို့ကဂုံချောတဲ့ဒေါဂကဲ့သို့မဖြစ်ပဲအဟိမလကဲ့သို့အကျိုးပြုသောအဟိမလကဲ့သို့ဖြစ်ရဥကြည့်လေဒေါဂအကြီးကျယ်ဂုံချောတာဂုံချောတဲ့အချိန်မှာပဲချက်ချင်းပဲရှောလူကရောက်ချလာနောက်ဒီကနေ့ကျွန်တော်တို့တတ်တာမှာကျွန်တော်တို့ကိုသူတစ်ပါးဘယ်လောက်ဒုက္ခပေးပြီးကျွန်တော်တို့မေတ္တာပို့ရတယ်အမြဲတမ်းဒီမှာဒါဝိဒ်ကိုဒေါဂဂုံချောပေးမှာဒါဝိဒ်ကရှိတဲ့နေရာမှာဆွတောင်းပေးတယ်မေတ္တာပို့တယ်ကောင်းချီးပေးတယ်အခုလည်းအဲ့ဒေါဂဂုံချောတော့ရှောလူကချက်ချင်းအဟိမလရှိရောက်လာပြီးဘာပြောလဲဆိုအခုဖတ်ကြည့်မယ်ရှောလူကလည်းအဟိတုပ်ဤသားနားထောင်လို့ဟုဆိုလေအဟိမလကကျွန်တော်ရှိပါသည်ဟုသခင်ဟုရှောက်၏ချက်ချင်းပဲရှောလူကသူ့အဖွဲ့နဲ့ရောက်ချလာတယ်အဟိမလရှိကဲအဟိတုပ်သားအဟိမလတဲ့မင်းကပြောမယ်မင်းနားထောင်100ခန်းကြီး22ကနေ15ဒီပိုင်းတွေ့ရအဲ့ဒီမှာပဲအဟိမလယေဘရဟိကပြောတဲ့အရှင်မင်းကြီးဟာကျွန်တော်ရှိပါတယ်တဲ့ကျွန်တော်ပြောပါတယ်ဘာပြောချင်လဲတဲ့အဲ့ဒီမှာပဲရှောလူကဘာပြောလဲဆိုဆက်ဖတ်မယ်ရှောလူကလည်းသင်နဲ့ယေရှဲ၏သားသည်အဘဲကြောင့်ငါတစ်ဖက်၌သင်ဖွဲကြသည်သူသည်ယနေ့ပြုသည့်အတိုင်းငါကိုပုံကန်စေခြင်းဟာသင်သည်မုံနှင့်ဓာကိုပေး၍သူ့ဖို့ဘုရားသခင်ထံတော်၌မေးမြန်းပြီးတကားဟုဆိုတော့အဲ့ရှောလူကမေးတယ်အဟိမလကိုယေဘရဟိကိုမင်းကွာတဲ့
ရေချဲသားဒါဝိဒ်ကငါ့တော့ပုံကားနေတာကွာတဲ့မင်းဘာဖြစ်လို့အဲ့ဒါအဘေးအမြောက်တွေလုပ်နေရလဲတဲ့ဟာမင်းကမုတ်လဲကျွေးတယ်လို့ပြောတယ်မင်းဓာတ်လဲပေးလိုက်တယ်တဲ့မင်းမလုံးလားကွာတဲ့ဟာအဟိမလကအဲ့ရှင်မင်းရှောလူပြောတဲ့စကားကိုနားထောင်ပြီးဟာကျွန်တော်အဘေးအမြောက်လုပ်တာလည်းမဟုတ်ပါဘူးတဲ့ဒါဝိဒ်ကဒုက္ခရောက်လို့လာတာလေတဲ့ပြီးတော့ဒါဝိဒ်ကအရှင်မင်းကြီးရှောလူတဲ့ခင်ဗျားဆိုဒုက္ခမပေးပါဘူးတဲ့ခင်ဗျားအဲမှာရင်တော့ဆိုကျမ်းစာမှာဖတ်ကြည့်ရှောလူတဲ့နတ်ဆိုးဝင်ရင်တဲ့ဒါဝိဒ်ကစောင်းတင်းနတ်ဆိုးပြန်ထွက်တယ်တဲ့ကဲကြည့်ဟာခမည်းတမတ်အဲ့ချိန်မှာဒါဝိဒ်ကရှောလူသမီးနဲ့ညားနေပြီခမည်းတမတ်ဒါဝိဒ်ကတော်ပါတယ်ဗျာတဲ့ရှောလူရဲ့တဲ့ခမည်းစဉ်းစားပြောပါဦးခမည်းဒုက္ခပေးတာမဟုတ်ပါဘူးတဲ့ပြီးတော့ဂေါလိယဗျာတဲ့ခမည်းတို့ချင်းချောက်တဲ့အခါ तू တတ်ပေးတယ်လေတဲ့ဟာသူ့မှာကောင်းကွက်တွေအများကြီးရှိပါတယ်တဲ့ခမည်းဒုက္ခပေးတဲ့သူမှမဟုတ်တာဗျာတဲ့စဉ်းစားသားပြောပါဦးတဲ့အဲ့ဒါဘယ်သူကပြောလဲအဟိမလကရှောလူကိုပြန်ပြောတယ်เนาะအဲ့ဒါလေးကိုကျွန်တော်ဖတ်မယ်အငယ်14မှာအဟိမလကလည်းကိုရောကျွန်တို့တွင်ဒါဝိဒ်ကဲ့သို့အဘယ်သူသည်သစ္စာရှိသနည်းအရှင်မင်းကြီးဒါရှောလူတဲ့ဒါဝိဒ်လိုခမည်းပေါ်ဘယ်သူသစ္စာရှိလဲအဟိမလကပြောတယ်တမတ်တော်ဖြစ်ပါ၏ခမည်းသမတ်လည်းဖြစ်တယ်စေခိုင်းတော်မူသောသူနန်းတော်၌အသေးရှိသောသူဖြစ်ပါ၏အော်ဒီဇလမ်းမှာကြည့်အဟိမလယေဘရောကြီးဘယ်လောက်တော်လဲရှောလူနဲ့ဒါဝိဒ်ကြီးကျယ်ပြဿနာတက်တာပိုပြဿနာတက်အောင်မလုပ်ဘူးဖြံပြေပေးတယ်ဖြံပြေပေးတယ်ရံမတိုက်ပေးဘူးချကြလို့မပြောဘူးဖြေပေးတယ်မေတ္တာစကားပြောတယ်အဟိမလဒါကြောင့်ကျွန်တော်တို့အဟိမလကြောင်းတခန္ဓနာလေးလာနေတာဒီကနေ့ဘယ်ချစ်စရာကောင်းလဲတော့ဒီကနေ့ကျမ်းစာမှာပြောတယ်နော်သူတို့ဘာချင်းခိုက်ရန်ပြုခြင်းကိုငြိမ့်စေတတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဘုရားသခင်သားတော်ဟုခေါ်ဝေါ်ခြင်းကိုခံရကြလက်တံအာမင်တော့ဒီကနေ့ချက်တော်ညီကိုမောင်မတိတ်အိမ်မှာမိသားစုမသိမြိုင်သင်ကဖြန့်ပြေးပေးညီကိုမောင်မမသိမြိုင်ဖြန့်ပြေးပေးအလုံးမှာမိတ်ဆွေပေါင်းတဲ့မသိမြိုင်ဖြန့်ပြေးပေးသင်ရှိတဲ့နေရာမှာသင်ဟာငြိမ့်စေတော်သူဖြစ်ရမယ်အဲ့ဒါဘုရားသားသမီးဖြစ်တယ်အာမင်ဒီမှာလည်းဘယ်တော့တော်လဲရှောလူကဒါဝိဒ်ကိုအထင်နေလွဲအမုတ်ဓာကြီးရှောက်ပြောတတ်ဖို့လိုက်ရှာနေတဲ့ချိန်မှာရှောလူကိုဒါဝိဒ်ကြောင့်ကောင်းကြောင်းပဲသူပြောပါတယ်ဖြန့်ပြေးပြီးတယ်ခမရဲ့သမတ်ပါဗျာတဲ့တော်ပါတယ်တဲ့သူဒုက္ခပေးတဲ့သူမဟုတ်ပါဘူးတောက်တယောက်ကြည့်ခြင်းအဖြစ်အဟိမလနဲ့ပတ်သက်ပြီးနံပါတ်5တစ်ချက်ကဘာတွေ့ရလဲအကောင်းမြင်တဲ့အဟိမလနော်ဘာမြင်တတ်သောအဟိမလလဲအကောင်းမြင်သောအဟိမလသူအကောင်းမြင်တယ်သူတစ်ပေါက်သူအကောင်းမြင်တယ်နော်အဲ့သူအကောင်းမြင်တဲ့အပိုင်းလေးကိုထပ်ဖတ်ပြခြင်းနဲ့ထိုကာလ၌ကျွန်ုပ်သည်ဒါဝိဒ်ဖို့ဘုရားသခင်ထံတော်၌မင်းမြန်းစာပြုသလိုထိုမှု၌ဝေးပါစေသောရှင်မင်းသည်ကိုရော့ကျွန်နဲ့ကျွန်တော်၏ဆွေမျိုးတစုံတစ်ယောက်ကိုမျှပြစ်တင်တော်မူပါနဲ့ကိုရော့ကျွန်သည်ဤမှုကိုအကြီးငယ်အားဖြင့်မျှမသိပါဟုရှင်မင်းကိုလျှောက်၏အိမလကပြောတယ်ကျွန်တော်ဒါဝိဒ်ကိုကူညီလိုက်တာကျွန်တော်အပြစ်မတင်ပါနဲ့တဲ့ဒါဝိဒ်ကရှင်မင်းကြီးတဲ့ခင်ဗျားပေါ်လဲသူကောင်းပါတယ်တဲ့ကျွန်တော်သူ့ကိုကူညီတာလဲကောင်းတဲ့အရာပါပဲတဲ့ကျွန်တော်ဒါဝိဒ်ကိုကူညီလိုက်လို့ရှင်မင်းရှောလူတဲ့ခင်ဗျားကြောင့်ပုံမကန်ပါဘူးတဲ့ကျွန်တော်ဖျားလူပါတဲ့ဖျားမြတ်တာနဲ့ကူညီတာတဲ့ကျွန်တော်ရှင်မင်းကိုလည်းကူညီမယ်ဒါဝိဒ်ကိုလည်းကူညီမယ်ထောင်အဟိမလကဘယ်လောက်ချစ်စရာကောင်းလဲဒါကြောင့်အဟိမလနံပါတ်5ချက်ကဘာလဲအကောင်းမြင်တတ်သောအဟိမလဒီကနေ့ကျွန်တော်လောကကြီးမှာလူပါလေအကောင်းမြင်တတ်ရင်ယံဆိုတာကင်းတယ်အကောင်းမြင်တတ်ရင်စစ်ပွဲဆိုတာမရှိတော့ဘူးအကောင်းမြင်တတ်ရင်ပြဿနာဆိုတာရပ်သွားတယ်အကောင်းမြင်တတ်ရင်ဒေါသတရားမပွားလာတော့ဘူးတော့ဒီကနေ့အဟိမလဘယ်လောက်ချစ်စရာကောင်းလဲရှောလူနဲ့ဒါဝိဒ်ကြားမှာအကောင်းမြင်တတ်အောင်သူညှိပေးတယ် reconciliation ပြန်လဲသိမြအောင်သူလုပ်ပေးတယ်တောင်းအဟိမလဒီသိချစ်စရာကောင်းတယ်တလောက်ညှိပေးတလောက်လှုပ်ပေးတဲ့အဟိမလကိုနောက်ဆုံးရှောလူဘုရင်ကဘာလုပ်တယ်လဲအခုကျွန်တော်ဖတ်ကြည့်နော်ဖတ်ကြည့်မယ်တရားခန်းကြီး20နဲ့ငယ်18က19တရားခန်းကြီး20နဲ့18က19တပန်ရှင်ဘုရင်ကသင်သည်လက်၍ယေဘရဟိတ်တို့ကိုလှုပ်ကြံလောဟုဒေါဂအားမိန်တော်မူသည့်တိုင်အေဒုံမျိုးသားဒေါဂသည်လက်၍သင်တိုင်းကိုဝတ်သောယေဘရဟိတ်85ပါးကိုလှုပ်ကြံသဖြင့်ထိုနေ့၌သတ်လေ၏ဘလောက်ရက်ဆက်လဲတလောက်ညှိပေးတလောက်အကောင်းမြင်တဲ့အဟိမလတ်ကိုလေရှောလူဘုရင်ကဒေါဂကိုပြောတယ်ဒေါဂတဲ့အဲ့အဟိမလတ်ကိုသူ့တပည့်တွေ85ယောက်သတ်ပလိုက်ကွာတောင်ကျမ်းစာထဲမှာမာတုရဖြစ်တရက်ထဲအသက်ခံရတာဘာလို့လဲအဟိမလတ်နဲ့ယေဘရဟိတ်85ယောက်အသက်ခံရဘာလို့တတ်လဲရှောလူဘုရင်တတ်ခဲ့တယ်မာတုရပဲဒီအဟိမလတ်ကသူတို့မှဒုက္ခမပေးဘူးသူအကောင်းဆုံးလုပ်ခဲ့တယ်ဒါပေမဲ့အသလွတ်ဆွဆွဲပြီးအသက်ခံတောင်ဒီကနေ့ယုံတယ်
Ahimala the Gangama, Tarafu Saumi Pity. Amen. Tarafu Saumi to go look at all the can. Aralizers Nene Sapabian. Jebrohi Pindo, Nova Mugule, Taiwi, Yakcha, Mingma, Tunge, Nozuma Savi. Do Noa Mie Dogu, Dan and Locha. Ahimalagate, the Nazia gone. To the Bao Gaumian accounts of the Lobirao at the Loda Kanaya. Now the Rajan Kayan Pujan to Nizi to Payada Lokar. Logamaro, 2 winning they be met, 2 cannot they be met, 2 winning Jenny Kaungam about Saune, Tarapu Saune, Matura. Now the Cherudi, Ahimala Toma, the Ubi Wabi. Eri Ahimala Garot. Nabakone, sorry, Nabachow, now so the Chaga Bale, Matura Pia the Kanyado, Ahimala. Matura Pia the Kana, Atakanaya. I mean, Ahimala Jaujar Janiti, Pioniari. Now the Nicharu Tatama, Jerukaundo, Botati Piava, Kauno Zagapioba. Ahimala Ludama, Matura Pia the Kanyari. The Nicharu Tatama, Turbago, Kaundo, Ya, Luxau, Belu Kakeshi Bazi, Piaga, Kaungema, Achu Jizu Jizwa, Pime, Satuari. Now the Nicharu Ahimala Doma, Navati Ahimala di, Jebroi Pide, Dawigo, Guni Mune, Sholu Bayin, Tapia Chen Kanyabi, Tune to Jebroi Shasangaya, the Yari. I drove Matia that I show Lubian. Gilabot, Taumoma, 2,000 Yaunet, Tune, Tayate, Pility, Sitane, Setabi at the zone at the Yari. But you have to cite a die, ye. I show Lume not Taunet, Doga, Tule, the zone at the Yari. I mean, Himalagaro, Gaungema, Saune, Tarafu Saune. Now the Himalagedo, Gaunswa, that should be, Pia Nogwadona, Yeti. Loga Markali Song Shong de Lukali Lut Sector Timime, Gaungema, Chuchizu Chide, Sura, Dialigo, Popia Jede, down the Guinea, a Himala number 30 out, Pidobi Pede, Lame Taningunini, Nasachau Yanima, Nanakuna, Quema, Senai Guetrema, Jane, number Nene, number though Himala. Now Himala Dudia Tatia, Durile, Cherupiami, Natanjama Chepare, Digni, Natanjare, Mibaniko Mamma Alungo, Piarke Davi, Gaunchi, Bibasi. Jerry Kuche Martin or Jonia Ziago and Eli Jonia Bijamare. The Jonia Zia Jonia Bideka not so General the Chen so let Gaunji can you jin arm shake General Digni, Javi Yojin Chenten or yet online arm shake General would you go where Jen would you go where Jingo, Jeridima, a song of my shit down Popialo Bare General. Then or ye are Jonia Zamiani Negaro, she was a Jesu Danger Nagaro, Jerudi the Bada Dream or not Jackendi the Bada Dreamer. Several two options on the ground, Yashi the Gaunji Lumiago, with money Madolgao, General then or a band account Madolgao, Western Union Madolgao, a Kurai then or Layapu Soundje option Dolgao, Pawel Ludanjare, Miba Nico Mamia, Yonji do then do Dendamia, Yawi Yanigani Pawin Pido, the Gaunji Miago, Apshi Pido to Longo Tube, Jesu Denjang Popialo, they know ye Midanzu, they know ye Tata, they know ye a look de Boma Piat can Gaunji Bibazi.